တကယ်နိုင်ငံအရေးကိုတကယ်သိတဲ့လူတွေကတကယ်လွတ်လပ်ရေးအစစ်အမှန်ကိုရဖို့တွားနေကြတာအခုတနိုင်ငံလုံးတိုက်ပွဲဝင်နေရတော့ခုချိန်ကြီးဘာတစ်ခုမှမပြီးသေးဘူးနိုင်ငံတနိုင်ငံဟာနိုင်ငံသားပြည်သားဖို့နိုင်ငံပြည်သားဖို့ဆိုရင်မတရားသောချုပ်ချယ်မှုမတရားသောဥပဒေပြည့်ညတ်ချက်လမ်းစဉ်အာဏာရှင်တွေလက်အောက်ကနေဘာဖြစ်ရမလဲလွတ်ရမယ်ဒီနိုင်ငံဟာမလွတ်ဘူးဆိုတဲ့အဖြေမရှိဘူးလားရှိပါတယ်အာဏာရှင်ဘဝအာဏာရှင်တွေလက်ကလည်းမလွတ်ဘူးမလွတ်တော့ခင်ဗျားတို့ဘာမလွတ်ဘူးလဲဆိုတော့အခုမလွတ်တာဘာတွေမလွတ်တာလဲလို့မေးရင်ဒီဘက်မှာဦးဇင်းတို့အစစ်တမ်းရှိတဲ့နိုင်ငံတနိုင်ငံနော်လွတ်လပ်သောတကယ့်နိုင်ငံတနိုင်ငံဆိုလို့ရှိရင်နိုင်ငံသားအလုံးသည်မိမိကိုယ်ကိုမိမိယုံကြည်စိတ်ချစွာနဲ့ရဲရဲတင်းတင်းပြောရဲဆိုရဲလှုပ်ရဲကြင်ရဲသွားရဲလာရဲနေရဲထိုင်ရဲနော်အလုံးကလွတ်နေရမယ်ဟုတ်ကလားမိမိကိုစောင့်ရှောက်မဲ့အကာအကွယ်ပေးမဲ့ဥပဒေတစ်ခုအောက်မှာနိုင်ငံသားတိုင်းတန်းတူအခုအရေးနဲ့လွတ်နေမှဒါလွတ်တယ်ဒီတိုင်းပြည်ကလွတ်တယ်လို့ခေါ်တာနော်အစင်တမ်းမြင့်တဲ့တိုင်းပြည်တွေပညာရှိတွေထူထောင်ထားတဲ့တိုင်းပြည်တွေကြတော့ဦးဇင်းတို့သွားတယ်ဦးဇင်းတို့ဧည့်သည်ပဲကိုကသူများနိုင်ငံကို tourist အဖြစ်နဲ့သွားတာဒါပေမဲ့ tourist တယောက်ရဲ့အခွင့်အရေးတွေ tourist တယောက်ရဲ့နော် power တွေအကုန်အပြည့်ရနေတဲ့အတွက်လွတ်နေတယ်သူများနိုင်ငံသွားရင်တိတ်ကိုလွတ်ပြီးတော့လန်းဆန်းနေတယ်နော်လက်ဆန့်နေတယ်fresh ပဲနော်လက်ဆန့်နေတယ်လန်းဆန်းနေတယ်နော်အဲ့တော့ဘာဖြစ်လဲဆိုတော့သူတို့ကစနစ်တကျလွတ်လပ်နေတဲ့တိုင်းပြည်ဖြစ်လို့ဒီမှာလွတ်လပ်နေတဲ့တိုင်းပြည်မဖြစ်တဲ့အတွက်ဦးဇင်းတို့တွေနော်ဘယ်သူမှကိုဥပဒေကကာကွယ်ထားတယ်လို့ကိုယုံကြည်ရသလားယုံကြည်ရပါဘူးဥပဒေအထက်မှာလူကြီးတွေအများကြီးရှိနေတော့အဖွဲ့အစည်းတွေအများကြီးရှိနေတော့ဟမ်မလွတ်ဘူး